တရင်ကျော်လာပြည့်ကျော်ဆယ်ရက်နေ့ညချမ်းကာလပဲခုမြို့ဥဒ္ဓမြို့တဲ့ပုံညကာရီဆောလောင်သိင်းကြီးဤစွန်သိင်းအောင်ပွဲနှင့်သာသနာ့နယ်ဝင်သီလရှင်ဆရာကြီးဆရာလေးများအားစွန့်စံတော်လောင်းလှူသည့်ဓမ္မသဘင်ပွဲရှိရာသို့တရားလူခံရာရောက်ရှိလာကြသည့်မြို့ကောင်းသားမြို့ကောင်းသမီးပေါင်းတော်ကောင်းတို့အားဓမ္မဒါနအမတ္တဒါနအနေအဖြင့်ပေးလှူဟောကြားအပ်သည့်အကျိုးတော်ဆောင်လုပ်ငန်းလုပ်ကြစို့လို့အမိပေးထားတဲ့တရားတော်ဤနေ့ဘုန်းကြီးတို့ဟောမယ့်တရားကောင်းစဉ်ကိုကျင်းပပါတဲ့အကျိုးတော်ဆောင်လုပ်ငန်းလုပ်ကြစို့တဲ့ဗတရားလဲအကျိုးတော်ဆောင်လုပ်ငန်းလုပ်ကြစို့လို့အမိပေးထားတဲ့ဓမ္မကထာဒေသနာဒီကနေ့ညာဟောကြားမည်ဖြစ်လေသောကြောင့်တရားဟောကြားသည်မိတရားမနာကြားသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်သမီးညုဘုရားရှင်ကိုတော်မြတ်ကြီးကိုယောသေးစွာလောက်ချင်မရှိကို၍ဓမ္မသဘင်စတင်ပွင့်ကြရအောင်အလုံးပရိသတ်ပေါင်းတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုရုံးမြတ်ရဲ့ဂုဏ်လေးကိုအာယုံပြုနေပါဘုရင်ကဓမ္မတဏပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရုံးမြတ်အားခြေကျူကိုရောပူဇော်အပ်တဲ့နမကာရဘုရားရှင်ခိုးဖြင့်ဘုရားရှင်ခိုးပူဇော်၍ဓမ္မသဘင်စတင်ဖွညာရအောင်ဥရေတိဒါနိလောကိညုသံဒီမာဓမ္မတိရကုဘာဝတိတိအိမေဇံတုဓမ္မရံတိဓာတုစုဒါနိဣဒာနိဖယာတိဟူသောယရဏစံယုံကြောင့်တရပံကုန်တို့ဖြာဖြာစံစုံတင်း၍စွမ်းကုန်ပွင့်ရမည်ယခုကကာလတမယ၌ဓမ္မတိတကုရွှေမြအယောင်နေလယောင်ထွေထွေလယောင်တို့ထက်ခရေကရမကဝင်းကြီးပ၍အလင်းတိတလဖြာဖြာပွားနိုင်သည်ဖြင့်ကဝါတလဝါမယရဏတရားတိဟူသောယောင်ဝါလည်းရှိတော်မူပါဝိထသောလောကိညုလူအကြောင်းနေနအကြောင်းနေမြမအကြောင်းတွေနဲ့ကဝါအကြောင်းတွေရှိရှိသမျှမိမိယာယာအခဲမဲ့ခြင်းမျက်ရှင်ဗရမြလက်တင်ထားတကဲ့သို့ပိုင်ထားဝေပံသဗ္ဗေညုတ္တရွှေညာတော်ဖြင့်ဧကံတိမြင်တော်မူပါဝိထသောသန္ဒီမာတကဝါလုံးမာတာဆုံးထိန်ဆုံးရှိ၍စိတ်တလုံးမြတော်တာလုံးခန္ဓာမပေါ်လာလည်းရင်တမျောကမန္တိလေးရသည့်စံဝေပွင့်ပုံပင်ဘုရားရှင်ကိုရောမြတ်ကြီးသည်ဥရေတိအမိုက်ကိုပဲပါရှောင်းအမောင်းကိုပြခွင်း၍အလင်းတတကြည်ကြည်နဲ့ဖို့ဥရီတောင်းတစီမံမြယောင်ကြီးတဖိန်ဖိန်နဲ့တရိပ်ရိပ်ပေါ်ထွန်းတော်မူခဲ့လေပြီစံဒီမာလေးကြုံကိုလှဲ့ရ၍လေးရကိုမြင်တော်မူတိတကူမြာနန်းနဲ့လာစံယရဏဖြစ်တော်မူပါမေသောဘုရားရှင်ကိုရောမြတ်ကြီးဖယားတော်တွင်ဘုအပြင်ဘုအရှင်ဘုကအဘုကကြသဖြင့်ဘုဒ္ဓရှိသူတွေကိုဘုဒ္ဓတွင်ခြုံငိမ့်အောင်ယုတ်သိအမြဲစေနိုင်သည့်ဧဝပိုင်ဖြစ်တော်မူသောအရှင်မြတ်ကြီးသည်ဓာတုစုရှိရှိသောပါရမီတဘာအညီတာစောရွေ့မြတ်သောဘောဝါဒနာခိုင်ညသဖြင့်ဓမ္မရာအတိုင်းဖြောင်းမှစွာနေကြကုန်သောဣမေသံတုရှင်ဘဝဇယိုင်တို့ကြောင့်အေးအများကိုယ်သာကြိုက်ဝင်နေကြကုန်သောထောတော်များစွာတတ္တဝါအနန္တမှန်သမျှတို့ကိုဓမ္မရံတိဟိကုန်
ဤဘုံတော်၆ခန်းတရားတော်ဤဟုသောမြယောင်ဤမန္တုံဖြင့်ဘဝတေတိပါရမီဒိဋ္ဌံမချိုးခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နာအမတာမြေမှာချမ်းသာစေမောင်ချွေမတန်းရအောင်ဤအောင်ဝေဆန်းတကြည်ကြည်တလီလီပါပါဝင်၍ထောလင်းတော်မူလဲပါကဘာမောင်မတိ ညာယောင်ညုံဘုဒ္ဓဖြင့်အထူးကျက်တည်းရေမဆုံးနိုင်သည့်ရွှေဖုံးခိုင်ကိုရောမြတ်ကြီးဖရာမေတ္တာဝုစာပိလေးတွေရုပ်ဆိုရင်းနဲ့မေတ္တာပို့လို့လိုက်ကြရအောင်အားလုံးလည်းစောပါစကြဝဠာအနန္ဒနိုင် လုံးလုံးခန္တိန်တတ္တဝါတွေကိုမတဏ္ဍံဘူပံဆွဲတဲ့ကိုစင်ရလက်ခြင်းပါစေဘေးအတဏ္ဍံယံခန္တိန်တို့ရှောင်းကတိန်လို့ငြိမ်ပါစေ စေမာဒနံဘူဝံဆွဲတဲ့စိတ်စင်ရလက်တင်ပါစေစေယကုန်ခန်းနိဗ္ဗာန်စံမြနိုင်ပါစေအေဒါက ဗုဒ္ဓဟောကြားမေတ္တာထားဘွားတဲ့အတံပါပေစัจ java လာအနန္ဒနိုင်လုံးလုံးခန္တိနဗျမတွင်ကိုမတန်တံပူပံဆွဲတဲ့ ကိုယ်စင်ရလက်ကင်ပါစေဘေးအတန္တယံခန္တိန်တို့ရှောင်းကတိန်လို့ငြိမ်ပါစေစိတ်မှာတန်တန်ဘူပံဆွဲတဲ့စိတ်စင်ရလက်ကင်ပါစေ ကျေယံကုန်ခန်းနိဗ္ဗာန်စံမြနိုင်ပါစေအေဒါကဗုဒ္ဓဟောကြားမေတ္တာထားဘွားရဲ့အတံပါပဲတဗိတိယောဝုဇန္တုသောကောရောဘဝိနာတတု မာတိဘဝံတွန်တရာယသုခိတိကယူကောဘဝတပိတိယောအလုံးစုံသောဘေးဥပယောဂအန္တရေဟုသမျှပေါင်းတို့သည်ဝေဝေသံတုရှောင်လွဲပြောက်ပြကြပါစေကုန်သောကောစသောကတရားသည်၎င်းရောကောစကအနာယောဂသည်၎င်းဝိနာတတုပြောက်ပြပါစေအန္တရာယအန္တရေပေါင်းတို့သည်မာဘဝတုမကြမရောက်ကြပါစေကုန်လေ ဒုက္ခိတုက္ခိတောကိုစိတ်နှပြကြံမှာကြံတော်ဝန်တာကြကုန်သည်ဖြစ်၍ဒီသာယုကတက်ရာတန်းကိုကြောလန်းနိုင်ကြကုန်သည်ဘဝတုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်သတည်း မေတ္တာအတိတမေတ္တာပဋ္ဌာနာများပြုပြီးတော့ဒီနေ့ညဓမ္မသဘင်ကိုဖွင့်ပြီးတော့ခုချိန်ကစတင်ပြီးတော့ဖွင့်ပါတယ်လက်အုပ်ကလေးတွေအောက်ချထားပြီးတော့ကိုရေရှည်ထိုင်နေမဲ့ဣရိယာပုဂ္ဂိုလ်ပြင်ပြောင်းထိုင်လို့ဒီနေ့ညဟောမဲ့တရားကောင်းစဉ်ဗာဒလေပိသက်အကျိုးတော်ဆောင်လုပ်ငန်းလုပ်ကြဆိုဗာဒယ
Yadi udu ashe lewe. Yadi udu ga moli wadaga mamamadam sheni lo. Pindo wakong laga. Time penye mibiyaji ye mwini. Pindo time doa biyo deyan doa khor. Kankanana pienara takare kanajia. Pridaga. Tao momi aswa si. Yama biyanshe lo domari deyana la yala. Yashiko gata yolo dawe pechare. You are like them, Mosura. Byung, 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 အဲ့တော့ဘုရားကဘုရားကြီးကသာဆုံးပြီးမိုးကလည်းတဲတဲမဲမဲကိုယွာနေတယ်တဲမဲမဲကိုယွာနေတယ်အဲ့ဘယ်နဲ့လောက်ကြမလဲတရားပွဲတိတ်မလားပြမလားဒီတိုင်းနာမလားဆိုတော့ဒီတိုင်းနာမယ်ဘုရားတရားဝမထားဘုရားဒီစိတ်ထဲမှာဟိုဘယ်လိုဖြစ်သွားတော့ဆိုတဲ့အခါကျတော့ဝန်တာဝန်နေဝန်တာတယ်ဆိုတာဘာလို့ဆိုတော့သူတို့ရဲ့စိတ်ချက်တည်းဟာဝန်တာဘုကောင်းတယ် วันแรกก็บ่รู้สิบ่ก้าวผิดตัวเลยอ๋อตรุเตียงัดนี่ล่ะบังงัดนี่ล่ะเลยพี่อ่ะเตียงัดนี่ล่ะบะมาบิยะบะมาบีก็สารอดิจั่วเลยอะเต็จฉิลงเพ่บีต้องมาเนี่ยบ่มุบะยะเตียลีตะญะรอฮ้อไปว่ะพี่อ่ะงัดค้านน่ะลูกซี้ล่ะกูราเมเตียฮ้อบ่ล่ะดาบ่ฮู้บะยะฮู้พี่อ่ะนายวะเล่พี่ๆฮ้อบ่ะพี่อ่ะตรุโดพ้อมๆโนลามาดาเลยเตียนาดาบ่รู้ปงเยตะญะดาบ่เพ่มินี่ฮ้อบ่ะพี่อ่ะ ไอ้หลุดตองๆบ่มาตะแต่จั่วๆเพียงตรุโลดตาจี้พี่แล้วอ๋อตรุเตียงัดนี่จ้ะเด้บางัดนี่จ้ะอะมยาจีเว้ยบะเยไดมหาชัยမျိုးကြီးมาบ่มาอลุตมะริอ่ะตึ้งตองฉี่พี่แล้วชื่อบาดเอ้อโมก็ลောက်ยัวๆบุญญีก็เตียวะเป็ดปีกว่าแล้วตรัสท่าดาบะเยไดมะท่าก็มะท่าดาบุญญีอั้นโลก็บ่ซ้องเว้ยล่ะเอ้อกระเด้จ้ะดีมาแล้วเว้ยมาเปล่าก็บ่สู่ก้าวอืมเฮ้เปล่าดาโหเลยเว้ย มาเปล่าก็บ่สู่ก้าวมูเมียหลานเว้ยเนี่ยหลุดจ้ะเปลี่ยนมาบ่กรอเยกรอก็เลยท้ายเนี่ยตั้วหน่ายเลยดูอยู่เตียวบ่เนี่ยป้อมาป้อหึป้อมาป้อกระเด้จ้ะมานาก็บ่เป็นนักเพียรญาบ่ฮอดบ่ล่ะนักเพียรญามานาตะแบกขาญาบ่ผิดตรงช่วยๆพี่รอตั้วลูกยาเด้ยาล้าไม่ยาอูล่ะช่วยๆพี่ยาเด้โหมามายาโหบ่ยินได้บ่ยาดอกบ่เป็นเลยยัวจีนยัวซูจีนซูนามาพะยะสรุปเอ้อน่ะพ่อญีก็น้อรออานาตั้วเด้เก๊ๆๆๆไม่นุ่มมานาเมซูง
တကနိုင်ဝက်လောက်အချိန်ပေးလိုက်ရပါတယ်အဲ့ဒါဒီမှာလည်းပဲဇာတိဝုဒ္ဓနေထားအဖြစ်ဘုညာဂါရီဆောလောင်းသင်းကြီးကမဖြစ်မနေသူတို့ဒါဆုံးတကဆုံးအမတွေဒီလိုက်စင်ဆရာကြီးဆရာလေးတွေကိုဆုံးဆံတဲ့လောက်လုံးမဲ့ပုဂ္ဂိုလ်တွေကိုမလုပ်တာလေဘုညာဂါရီဆောလောင်းသင်းကယေရှုဆက်တာမလုပ်တာလေဘုရားသခင်တရားနဲ့ယေရှုဆက်တာဘာနဲ့ယေရှုဆက်တာလဲအဲအဲ့ဒါရောက်မလို့ဘုန်းကြီးတို့ကလည်းပဲဒီနေ့ညဒီယေရှုဆက်တဲ့အလို့တကာလှုပ်မှတွေကိုဘုညာဂါရီသင်းကြီးကယေရှုဆက်တရားနဲ့ယေရှုဆက်တဲ့နေရာမှာဘုန်းကြီးတို့ကလည်းဘုန်းကြီးတို့စွမ်းအားရှိသလောက်လေးပေါ့ဘေးတိုင်ပြောချင်တဲ့စကားလေးကအကျိုးတော်ဆောင်လုပ်ငန်းလုပ်ကြစို့တဲ့ဘာတရားလဲရှင်ဘုန်းကြီးတို့မြန်မာနိုင်ငံမှာမြို့တိုင်းမြို့တိုင်းမှာလို့လို့ပေါ့လေဘေးတိုင်ဆိုင်မုတ်လေးတွေတော်တော်များများတင်ကြတယ်ဆိုင်မုတ်လေးတွေတော်တော်များများတင်တော့အဲ့ဒီဆိုင်မုတ်လေးတွေကဘာတော့ဆိုတော့အိမ်ချမ်းမြေအကျိုးတော်ဆောင်လုပ်ငန်းဘာလဲလဲပြောတွေ့ဘူးလားအဲ့ဒီဆိုင်မုတ်လေးတွေသေတာတည်းမှာလည်းခဏခဏပါတယ်နော်အိမ်ချမ်းမြေအကျိုးတော်ဆောင်လုပ်ငန်းအိမ်ချမ်းမြေအကျိုးဆောင်လုပ်ငန်းတော်ဆိုတဲ့စလုံးကိုသုံးပါဦးအိမ်ချမ်းမြေအကျိုးဆောင်လုပ်ငန်းနဲ့အဲ့တော့အိမ်ချမ်းမြေအကျိုးဆောင်လုပ်ငန်းကဘာလို့ပေးတာတော့ဆိုရင်အိမ်နဲ့ချမ်းနေဝယ်ခြင်းနဲ့ပုဂ္ဂိုလ်တွေကိုအကျိုးဆောင်ပေးတာဘာလို့ပေးတာလဲဘာလို့ပေးတာလဲမင်းသားရဲ့အကျိုးဆောင်ပေးတာတဲ့အဲ့ဒီတော့ဘုရင်သားရဲ့အဲ့ဒီအကျိုးဆောင်တဲ့လုပ်ငန်းကိုသူတို့ခက်ခနေ့ခက်သုံးတဲ့ဇာကားနဲ့သုံးရင်တော့ဗါတယ်လေပွဲစားတဲ့ဗါတယ်လေဘုရင်သားရဲ့ခနေ့ခက်သုံးတဲ့ဇာကားကပွဲစား
Do do sai mau dene kajara puasa longa lodi lo matemu tena la. Chosa longa ane palonga nele. Pedu chosa na. Lucine luria chosa na. Ora mola. Chanata no. Pedu chosa na le. Baloje le. Eiloje. Eiloje ne bogoye chogo tu masawia beula. ชาโลเจโลเจฮะจนเนี่ยจนฉันนี่อัฏฐาดาชีเจจนเนี่ยตีดาฉันนี่บ่ล้อชีเดอะไรไอ้ดิชีเดหลุจ้าได้กันนี่ปิ๊ดจ้ะโจมฉองอูล่ะโจมฉองล่ะไม่ฉองอูล่ะบะดุโจมฉองเลยโลจีเนี่ยตุยเยอโจโกฉองเนี่ยบะดุโจโกฉองเลยแต่โลจีเนี่ยตุยเยอโจโกฉองเนี่ยสรุปเยไดอะละกาฉองไปดาล่ะปะกะยะ ပွဲခါရပါခါရဒီလုပ်ငန်းလေးကိုခဏလုပ်နေတဲ့လုပ်ငန်းဖြစ်လို့ဘုရင်ကအဲ့ဒါလေးခက်အမြင်လေးနဲ့ဘုရင်တို့ပြင်တတ်တယ်ဟိုဒါဓမ္မလမ်းကြောင်းပေါ်တင်ပြအောင်အဲ့တော့အကျိုးဆောင်လုပ်ငန်းအကျိုးဆောင်လုပ်ငန်းလို့ပြောပြီးမယ်လို့တကယ်တမ်းကြတော့ဘုရင်တရတာကသူရတာရတာကဘယ်သူရတာလဲဘယ်သူအကျိုးဆောင်တော့ကိုအကျိုးကိုဆောင်တာဘယ်သူအကျိုးဆောင်လဲမရရင်လည်းငါတက်တဲ့အကျိုးဆောင်လုပ်ငန်
ရတယ်ဟုတ်တယ်မဟုတ်လားဥပမာပေးနေတာဘာပေးနေတာလဲဒီဥပမာကထင်ရှားလားမထင်ရှားဘူးလားအဲ့တော့ကြည့်လိုက်ရင်တော့ဘေးတိုင်းအကျိုးဆောင်လုပ်ငန်းအကျိုးဆောင်လုပ်ငန်းဆိုတော့ဩငါ့အတွက်ဆောင်ရွက်ပေးရလို့ထင်လိမ့်မယ်ဘေးတိုင်းအမှန်မှမဟုတ်ဘူးသူ့အတွက်သူမရဘဲနဲ့သူမလုပ်ပေးဘူးလုပ်ပေးပါမလားအဲ့ဒီဥပမာလေးကိုဘုန်းကြီးတို့ဘေးသားပေါင်းတော်ကောင်းတဲ့အဲ့ဒါနားလည်ထားရမယ်ရှေ့ဦးဆိုဘုန်းကြီးကတော့လောကအကြောင်းပြောပြီးတော့ဓမ္မလမ်းကြောင်းပေါ်တင်ပါဘာလမ်းကြောင်းပေါ်တင်ပါလဲအဲဓမ္မလမ်းကြောင်းပေါ်တင်ပါတဲ့အဲ့ဒီတော့ဘုရားတည်းရဲ့အဲ့ဒါလေးလိုက်စိုးကြည့်စားမှအကျိုးဆောင်ဆိုတာခုခေမှလုတာလွန်များတာအကျိုးဆောင်ဆိုတာခုခေမှလုတာလွန်များတာအကျိုးဆောင်ဆိုတာခုခေမှလုတာလွန်များတာလौခမယအကျိုးဆောင်ကလုံးဝမလုံပါလौခမယအကျိုးဆောင်ကလုံးဝမလုံပါသူအတွဲ့တာဆောင်ရွက်တာအဲ့ဒါအကျိုးဆောင်ပါသူအတွဲ့တာဆောင်ရွက်တာအဲ့ဒါအကျိုးဆောင်ပါပွဲသားသားကနဲ့ပြောတာဒီနေ့ချက်တချံပွဲတိုက်တယ်ကွာဒီနေ့ပွဲအောင်သွားတဲ့ဟေ့ငါ၁၀သိန်းရလိုက်တယ်ဘယ်လောက်ရလိုက်လဲအဲ့သူ့အကျိုးရသွားတာမဟုတ်ဘူးလားဟုတ်တယ်လားမဟုတ်ဘူးလားဆိုလိုက်ပေါ့ဒီဥပမာအတိုင်းသာသူငါသိရမှာဒီဥပမာအတိုင်းသာသူငါသိရမှာဒီတော့ဘယင်တတဲ့ကျိုးဆောင်ဆိုတာသူ့အတွက်သူရဖို့လို့ဆောင်ရွက်တာကိုကျိုးဆောင်လို့ခေါ်ပါတယ်လောကလူသားတွေပြောနေတဲ့အကျိုးဆောင်လုပ်ငန်းကိုဓမ္မလမ်းကြောင်းပေါ်တင်ပြီးလို့ကြည့်ရင်ဘယင်တရဲ့နှမျိုးထွက်လာတယ်ဘယ်မျိုးထွက်လာလဲအကျိုးဆောင်နဲ့အဆိုးဆောင်နဲ့ဟောတရားနာထောင်ပြေးတိုင်းအကျိုးဆောင်နဲ့အဆိုးဆောင်နဲ့ဘာနဲ့ဘာနဲ့လဲဘယ်နှမျိုးထွက်လာသလဲကောင်းတဲ့လုပ်ငန်းမှန်သမျှတွေကိုဆောင်ရွက်နေရင်ပြေးတိုင်းအဲ့ဒါအကျိုးဆောင်ကောင်းတဲ့လုပ်ငန်းမှန်သမျှတွေကိုဆောင်ရွက်နေရင်ဘာဆောင်နဲ့လဲအကျိုးကိုဘုန်းကြီးတို့စာပေမှာဝိပါကလို့သုံးတယ်ဘာလို့သုံးလဲဝိပါကဆိုတဲ့ပါဠိစလုံးကအကျိုးပဲအကျိုးဆိုတော့ဘာလို့လဲဘုရားတဲ့ကျောင်းဆောင်ရဟန်းကရှင်မြဒါနာတိလဘောနာကုသိုလ်ကောင်းမှုအဲ့ဒါကုသိုလ်ကောင်းမှုလုပ်ရင်ကောင်းကျိုးရမယ်ကုသိုလ်ကောင်းမှုလုပ်ရင်ဘာကျိုးရအဲမကောင်းတဲ့လုပ်ငန်းမှန်သမျှတွေကိုဆောင်ရွက်နေရင်ဘေးတတ်တဲ့သူများတတ်တာသူပစီကိုသူသားမယားစောက
ดูสิไอ้เดลงเนี่ยไอ้ปู่กูอ่ะอโซซองเนี่ยปาซองเนี่ยแหละอโซซองตัวโตเล่มาไล่บาเปยตายกุตุลงมาอโจซองกุตุลงมาบาได้แหละอกุตุลงเนี่ยอโซซองโซไล่ซ้ํามากุตุโซราอโจซองมาขอราตุอมีบา กุโดสุราอโจสาวาขอราตุอมีวาอโสสาวดาอกุตละเตชามะไลปาอโสสาวนาอกุตละเตชามะไลปาเอ้อเบิดะดิดินี่ตะตนะเนวะติละสิเสียจีเสียเลดิซ้อซานนี่ล้อมเป้ เตียมุจิรตังฆาโรติโกตวาด้วยลงปุญญังกาติซ้อลองติญีกาซ้อลองนี่เดสุราเอ้อดาอโจส่องลงงานลงนี่ดาบะลงงานลงนี่ดาเตชะน้าท่องเนาะอโจส่องลงงานลงเตลูกาปิยไตยายเยยายตุยาดายายเยบะตุยาไอ้ชาเมอโจส่องลงงานโลไซมงเตนาเดดาใบแม้ปิยไตอโจยาดอบะตุยาดอตุยาตวาดา ဟုတ်တယ်မဟုတ်လားထွန်းင်းတူစွာပဲအကျိုးဆောင်လုပ်ငန်းကိုလုပ်တဲ့လုပ်တဲ့ဆိုတာရတော့ဘသူရတော့ဆိုတော့ကုသိုလ်ကောင်းမှုကအဲ့ဒီလုပ်တဲ့သူတွေအားလုံးရသည်တဲ့လုပ်တဲ့သူတွေအားလုံးရတာမရဘူးလားအဲ့ဒါကြောင့်မလို့အခုစွန်သာသေးလောင်းကြမဒီလားရှင်ဆရာကြီးဆရာလေးတွေပညာဆင်ရပြီတို့ဘယ်နေ့ကျလောင်းမဲ့ဇာယိတံမဲတွေလှူမဲနဲ့အဲ့ဒါအကျိုးဆောင်လုပ်ငန်းဘာလုပ်ငန်းလဲ ဘုသူကျိုးဆောင်တာတော့ဆိုရှင်းရှင်းလေးပြောကိုကျိုးကိုဆောင်တာဘုသူကျိုးဆောင်တာကိုယ်ဆွမ်းနာနာလူတွေရတော့ဘုသူရတယ်ကိုရတာဘုသူရတာလည်းမရေးတဲ့ကိုရတာပြီးဘာရတာတော့ဆိုကုသူရတာဘာရတာတော့မရေးတဲ့အဲ့တော့ဘုသူကျိုးဆောင်တာတော့ကိုကျိုးကိုဆောင်တာပဲဘုသူကျိုးဆောင်တာအဲ့တော့ဒီမှာဒါလေးထပ်ပြီးတော့နားလေးအောင်ပြောမယ်ဘုရင်နဲ့ဘုရင်တို့ဒီနေ့ပြည်တော်သူသမရမြန်မာနိုင်ငံတော်မှာ တန်ခအဖွဲ့စည်းရှိပါရကျေးတန်ခနာယကအဖွဲ့မြို့နယ်တန်ခနာယကအဖွဲ့တိုင်းတန်ခနာယကအဖွဲ့နိုင်ငံတော်တန်ခမဟာနာယကအဖွဲ့ဆိုပြီးတော့နိုင်ငံတော်ရဲ့အဖွဲ့စည်းပုံပေါ့လေတာသနာလောကအဲ့အဖွဲ့စည်းဖွဲ့စည်းတိုင်းဖွဲ့စည်းတိုင်းမှာဥက္ကဋ္ဌဆရာတော်ရှိတယ်ဘာဆရာတော်ရှိတယ်အဲဒီဆရာတော်ကြီးကနိုင်ငံတော်တန်ခမဟာနာယကဥက္ကဋ္ဌဆရာတော်ဒီဆရာတော်ကတိုင်းဥက္ကဋ္ဌဆရာတ
ေးတိုင်အောက်မှာဒုတိယတယောက်ရှိတယ်အဲ့တစ်ဖွဲ့လုံးကိုအလုံးလုံးနေတာဘာစီရတော့လဲတွေးရမှုတယ်ဘာလဲပရိသတ်အသက်တသက်မှာပရိသတ်ဥက္ကဋ္ဌတော့တွေးမှုလို့မရှိဘူးလားလူမွေးရေးတဲ့နေမှာကောမရှိဘူးလားဘာသာရေးတဲ့မှာမရှိဘူးလားသဏ္ဍာန်ကမှလည်းရှိတယ်ရှိလားမရှိဘူးလားသောသောပရိသတ်ဘုန်းကြီးတို့သာသနာတော်သုံးတဲ့အခါကျတော့ပရိသတ်အတွေ့အမှုလို့မသုံးဘူးအကျိုးတော်ဆောင်ဆရာတော်တဲ့ဘယ်လိုသုံးလဲဥက္ကဋ္ဌကတော့ဥက္ကဋ္ဌဆိုတဲ့စလုံးကိုသုံးတယ်အတွေ့အမှုဆရာတော်လို့ဘယ်သူမှမခေါ်ဘူးပရိသတ်အကျိုးတော်ဆောင်ဆရာတော်တဲ့ဘယ်လိုခေါ်လဲပရိသတ်အကျိုးတော်ဆောင်ဆရာတော်ဆိုတာလောကအနေနဲ့ပြောရင်အတွေ့အမှုကိုပြောတာဘာကိုပြောတာအဲဒီတော့ပရိသတ်တွေကုသိုလ်ကောင်းမှုဆိုတာကလည်းပဲအကျိုးတော်ဆောင်တဲ့ကုသိုလ်ကောင်းမှုကအတွင်းရင်မှုနဲ့တူတယ်တဲ့ကုသိုလ်ကောင်းမှုကဘာနဲ့တူတယ်အဲအတွင်းရင်မှုနဲ့တူတယ်ပရိသတ်တွေအသင်းဌာနတစ်ခုမှာဘာသာရေးအသင်းပဲဖြစ်ဖြစ်သာသနာရေးအသင်းပဲဖြစ်ဖြစ်လူမှုရေးအသင်းပဲဖြစ်ဖြစ်အသင်းတစ်ခုမှာမိရအတွင်းရင်မှုပဲအသင်းတစ်ခုမှာမိရဘယ်လိုလဲစားစားအရာရာလောက်ကင်ဆောင်ရတာဘယ်လိုဆောင်ရတာလဲတွင်းမှုဆောင်ရတာဘယ်လိုဆောင်ရတာလဲဥက္ကဋ္ဌကလမ်းမထိုးယုံပဲဥက္ကဋ္ဌကဘာလုပ်တာလဲအဲ့ဒါလေးမှတ်ထားတော့လောကဖွဲ့စည်းပုံကမမင်းနဲ့တွင်းမှုကအကျိုးဆောင်ပဲတွင်းမှုကဘာလဲသာသနာလောကမှာသာသနာတော်သုံးသုံးနေတာကအကျိုးတော်ဆောင်ဆရာတော်လို့ပဲသုံးတယ်ဘေးတဲ့တွင်းမှုလို့မသုံးဘူးလောကကတော့သုံးတယ်တွင်းမှုဆိုတော့လောကမှာကျတော့ဒီပုဂ္ဂိုလ်ကဥက္ကဋ္ဌဒါငါတို့ဥက္ကဋ္ဌကြီးပေါ့ဟောအတွင်းမှုကြတော့အတွင်းမှုလို့ပဲခေါ်တယ်သူကလူဖွဲ့စည်းမှကြတော့သို့တော့ဘုန်းကြီးတို့တန်ခါအဖွဲ့စည်းမှကြတဲ့အခါအတွင်းမှုလို့မခေါ်ဘူးဘယ်လိုခေါ်လဲ
chú đồ dòng xe rồ đấy, bà lô khó lên bây giờ đây, à chú đồ dòng xe rồ lô khó lên, đi đâu bây giờ đây, biểu diễn đi ra cả bà lô số lô chứ, à chú đồ dòng số ra, à tuyên gì mù khó ra, đi đâu đàn ra khi tòa lên đây mà quay chú cô, ta vừa yêu bí đồ sau vừa bí mẹ, bốc cô ha, bà chú đồ số nhé, bà chú đồ số nhé, bây giờ đây, cú đồ đầy á bè, bà đầy á đây lên, tân ra sáng nay tân ra sau này nay vẫn chỉ ao đào vui yêu bi lo bố sau bi mẹ du hà cú đồ đầy áp để và đầy áp lên đa giờ anh đối với mu cắt hà đấy bao cắt hà đấy anh đối với mu cắt hà ya đấy thế mới gì mẹ thế bây giờ đâu có tân ra sáng nay tân ra sau này nay vẫn chỉ ao đào vui yêu bi lo sau này qua mẹ số ra thế bây giờ lúc xia đã vui đã để xin hoa ước giả zen im ya tâm ý ta để mà hô phu la thầy alo mẹ ye bây giờ để tu du ga akai adano sau ye bi mẹ và lúc sau ye bi mẹ akanda lấy đặc khu mẹ tu du sau ye bi này này kala lấy đặc khu mẹ sau ye bi này này cái ở đây nào lấy ông biểu giả đồ mi ban này đàn mi bắt đầu này mi ba đi đàn em ý ở chỗ của sau này bê la mà sau này bê u la sau này bê ba này trong tháp đi đấy anh yêu với sao về bê đấy bây giờ đêm mi đấy ở chỗ sau này là bao lâu này là đấy đàn em ý chỗ của mi ba đi sau này bê la mà sau này bê u la mi ba đi ôm em mà xóa phiền toái mi xóa em mi ba đi có đặt phan bia mi rồi đã đi tâm ý đi cả với bia xóa bia để tham em bia chú ý để biểu số bia để sau sau bia để ai đó mi ba ye chú cô bắt đầu sau này đi đó tâm ý đi cả sau này đi đó để khổ ai đó ai đi mi ba đi ai đi tâm ý đi số ra bia đây tế đoái ye tâm anh lo lo cả cô lấy đó là đã đi bia sen à ba đã đi tâm ý đi mi ba đi số ra cô ấy chú cũng sau này bị để số đó lên về bị ra đi, cả ta lấy đặc khu về đấy, trên khai lấy đặc khu về sau này bị này này, cái đam mê đối với đồ đồ xa đó này, siêu hóa ấu sa, siêu hóa ấu sa này thôi ní đủ rồi, siêu hóa ấu sa này thôi ní đủ rồi về, cô cũng sau này bị mà số này, cả ta lấy đặc khu, trên khai lấy đặc khu thì ông ấy sau này bị này này. Tế đó à bí xuyên, ế ra đi á lô bà mà lại lô, á chô sao lô ngá á lô yá đoá mê. Ế ra, cú tù kông mù chá rô bí yên tài, ế đi lô mù hù đấy. Cú tù kông mù chá rô, cú tế đó à đê, nâu tè mê lô lô gà gù yáu đoá lê vê. Cú lô thá gà rê, cú tù kông mù đi gà, cú á chô gô sao yuè bê mê lá mà sao yuè bê bù lá. Sao yuè bê mê đê. Nào sống có một biểu lệ giả vào đó bây giờ khả năng của dì của biển chí và bảo của biển chí mẹ ế đi khả năng của dì lệ bây giờ đã đầy cô chú của sau này bây giờ này đã bảo vệ tâm lô yếu để khả giả đi khả năng của dì lại lô yá đó là thả ghê yá mẹ bảo lô khả yá mẹ bây giờ mà đau em mà yêu này chạy xe đó lệ bây à lâu miền nhị bộ mà tha cái bì đó miền nhị bộ mà về béo quen đoạt giải lấy về, đam mê lối xin bên đây, cô ấy chú sau ở xe ha, ba lê lô bên nhà nhà này xuống ra bì đó chỉ lại đó, mi mi ấy say cao này, phật thủ bê la đấy, đà na đi la, bảo về na cú đồ đông miêu, cú đồ bên miêu này, ai đi cú đồ đông miêu đi ra liền cô ấy chú sau bây lo tu lo cái mi mi ấy chú cô, à sa cái này à sau, sinh cha lễ cha này sau này bị má, ai ông mồ lo bây giờ biết đâu mà tu lo công lo, cú đồ công mu số ra, mà lại bà đó à chú sau mu khó ra, cú đồ công mu số ra bây giờ khó ra, ý là đi à chú sau lâu ngã ha, bây giờ đi, mà xem mình đi cô lâu à rồi, à chú sau lâu ngã số ra bà đây này. Mà phía mình về lâu à mẹ tôi có bà lô bầu thân thả bí rồi lâu à mẹ đâu thú xí vua xa đà lô về đấy tập bù rít đà xí vua lô khó đấy tôi rõ gông xí vua xa cú tù xa đà lô tập bù rít đà xí vua xa đấy đấy lô cà lù đà đi xa bù tập bù nê bù thay bù dây áo nhà đấy công tuệ nhà đấy
ဒီလုပ်ငန်းတွေလုပ်နေတယ်ဆိုတာအဲ့ဒါလောကစည်းပွားဒါနသီလဘဝနာကုသိုလ်ကောင်းမှုတွေလုပ်တယ်ဆိုတာကုသိုလ်စည်းပွားစည်းပွား2မျိုးရှိစည်းပွားဘယ်နှမျိုးရှိစည်းပွား2မျိုးရှိတဲ့နေရာမှာဘေးတည်းရေဟောဒီကုသိုလ်စည်းပွားဆိုတာကတော့သာသနာနဲ့လည်းတွေ့မှာလူဘဝကိုလည်းရောက်မှာတဲ့ရှာခွင့်ရှိပါတယ်။ဒါကြောင့်ဘေးတိုင်မှတ်လိုက်စမှာဘဝဆိုတာတဲ့ຢာတိုင်းသုံးလို့မဖြစ်ဘူး။ဒေသနာထောက်ဒီစကားလေးလေးလေးနဲ့မှတ်သွားဘေးတိုင်ဘဝဆိုတာຢာတိုင်းသုံးလို့မဖြစ်ဘူးတဲ့။ဗါတဲ့လည်းပြောကြည့်သုံးလို့ရတဲ့ဘဝကိုရမှသုံးဖြစ်တယ်တဲ့ဗါတယ်လေခွေးဟာလဲခွေးဘဝမရှိဘူးလားတရားနာတော့ဘုရားစကားလေးပြန်ပြောမယ်ဘဝဆိုတာဘေးတိုက်ရာတိုင်းသုံးလို့မဖြစ်ဘူးဘဝဆိုတာဓမ္မရှင်ဗျာခွေးတွေလည်းခွေးဘဝရဟုတ်တယ်ခွေးဘဝရပဲလို့ခွေးကသူ့ဘဝကိုသူရတိုင်းသုံးလို့ဖြစ်သလားမရှိဘူးဘိဒ္ဓနတ်ဘဝကြည့်ကြအောင်လို့ဘိဒ္ဓအဲ့ဒါနတ်ဘီရောက်သွားတယ်ဆိုလိုက်ကြပါစို့နတ်ဘဝနတ်ဘီရောက်ရင်ဘာဘဝလဲနတ်ဘဝတော့ရတယ်ဘိဒ္ဓဒါပေမဲ့နတ်တည်းရဲ့ဘဝလည်းပဲရတိုင်းသုံးလို့ဖြစ်ဘူးတဲ့သုံးတယ်ဆိုတာပါတယ်ကုသိုလ်ကောင်းမှုလုပ်တာသုံးတယ်ဆိုတာပါတယ်ဒီခန္ဓာကိုရင်းပြီးတော့ကုသိုလ်ကောင်းမှုနတ်တွေလောက်ခွဲရှိလားဆိုတော့မရှိဘူးတဲ့ရှိလဲအလုံးကိုနဲပါတဲ့တဲ့ဒါကြောင့်ဘုရားတိုင်မှတ်လိုက်နတ်ပြည်ဆိုတာကံဟောင်းစားတဲ့ဘုံနဲ့နတ်ပြည်ဆိုတာဘာဘုံနဲ့လဲတရားနာတော်တော့နတ်ပြည်ဆိုတာဘာဟောင်းစားတာလဲကံဟောင်းစားတဲ့ဘုံနဲ့ဟုတ်တယ်ဘုရားတိုင်လူပြည်ကကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ဖယ်တက်သွားနတ်ပြည်တက်သွားနတ်ပြည်လည်းရောက်တော့ဗာလဲကုသိုလ်မေ့ရောနတ်ပြည်ရောက်တော့ဗာဖြစ်လဲဘာဖြစ်လို့မေ့တာတုံးဆိုလို့ရှိရင်ကာမဂုဏ်นี่အလုံးပေါ်လို့တဲ့တိချမ်းသာစရာတွေကြီးပဲတခါတော့နေရတာဆိုတော့အဲ့တော့ဗာမေ့သွားလဲကုသိုလ်မေ့သွားတယ်ဗာမေ့သွားလဲမရေတိုင်းကုသိုလ်မေ့သွားတော့အဲ့ဒါကံဟောင်းနေကြီးထိုင်စားနေလို့တာနတ်ပြည်ရောက်တော့နတ်ပြည်ရောက်ရင်မရေတိုင်းကံဟောင်းနေကြီးစားတာများတယ်ကံတင်းမဆက်တော့ဘူးတဲ့အဲ့တော့လူပြည်လောကကြတဲ့အခါကျတော့ဘဝဟာသုံးလို့ရတဲ့ဘဝလူဘဝဟာဗာတဲ့လေအေးဘောသုံးလို့ရတော့ဒီနေ့အသုံးချနေတာဘောဒီခန္ဓာကိုယ်ကြီးအရင်ပြုတ်ပြီးတော့စီးပွားရှာမယ်ရတဲ့စီးပွားမလှူဘူးလားဒါနကောင်းမှုမဖြစ်ဘူးလားရလာတဲ့လူဘဝကိုအသုံးချပြီးတော့ဥပုသ်ဆောင်တယ်ကဲသီလကုသိုလ်မဖြစ်ဘူးလားရလာတဲ့လူဘဝကိုအသုံးချပြီးတော့တရားစကားနဲ့ဝင်ပြီးတော့တရားတွေအားထုတ်မယ်ဘာဝနာကောင်းမှုမဖြစ်ဘူးလားဒါကြောင့်သုံးလို့ရသောဘဝကိုရနေတော့မှသုံးသုံးလို့ဘဝကိုရနေတော့မှဘာလို့လဲမဖြုံးပြင်းနဲ့တဲ့သုံးတာနဲ့ဖြုံးတာကွဲပြီးစီဘာနဲ့ဘာနဲ့ကွဲရမလဲသာယေသမီးရေးစီးပွားရေးလူမှုရေးတဲ့နဲ့အချိန်ကုန်အကုသိုလ်တွေနဲ့အချိန်ကုန်နေပြင်းတဲ့အဲ့ဒါဘဝကိုဖြုံးပြစ်တာလေဘဝကိုဘာလို့ပြစ်တာတပည့်ကလည်းစီးပွားရှာမယ်ရလာတဲ့စီးပွားကိုလည်းစားမယ်သူများလည်းလှူဒန်းပေးကံဆောင်ကြတဲ့ကုသိုလ်ကောင်းမှုလုပ်မယ်ဆိုရင်ပြင်းတဲ့အဲ့ဒါဘဝကိုသုံးနေတာဘဝကိုဘာလဲလဲဘဝကိုသုံးနေတာဒါကြောင့်သုံးဖြစ်တဲ့ဘဝကိုຢາတော့မှသုံးမှဘာဖြစ်တဲ့ဘဝကိုຢາတော့မှသုံးဖြစ်တဲ့ဘဝကိုຢາတော့မှသုံးမှဒါကြောင့်လူဘဝဆိုတာမထပိတိုင်းခုံကြီးအရည်အသွေး6မျိုးနဲ့ပြည့်စုံနေတယ်တဲ့လူဘဝမှာခုံ6မျိုးရှိတယ်တဲ့လူဘဝမှာခုံဘယ်နှမျိုးလဲသာသမီဆယ်တန်းအောင်ရင်ဂုံတို့6ပါးသာထွင်ဩဋ္ဌိနဲ့ပါတယ်လို့မပြောဘူးလားအာငါသမီးကတော်လိုက်တာ6ပါးသာဂုံတို့ရှင်ငါသားကတော်လိုက်တာ6ပါးသာဂုံတို့ရှင်မိဘတွေဝန်တာတယ်ထိုနည်းတူစွာပဲဘေးတားရေလူဘဝကိုရောက်နေတဲ့လူသားကိုဘဝကိုအသုံးချတာရင်6ပါးသာဂုံတို့ရှင်နဲ့လူဘဝဟာဂုံကြီး6မျိုးနဲ့ပြည့်စုံနေတယ်လူဘဝဟာဗာနဲ့ပြည့်စုံကဲဆိုလိုက်စမ်းပါဘုရားသာသနာတွေ့ရတာအဲ့ဒါဂုံကြီးပါဘုရားသာသနာတွေ့ရတာအဲ့ဒါဂုံကြီးပါ
နံပါတ်1ဂုံဥတဘာသာပြည့်တိုင်ဘုရားသန္တာတော်ကြီးနဲ့တွေ့နေရတာအဲ့ဒါလူဘဝရဲ့ဂုံကြီးပဲတဲ့ဘာဖြစ်လို့လဲနတ်ပြည်မှာသာသနာမရှိဘူးငရဲမှာသာသနာမရှိဘူးဗြဟ္မာပြည်မှာသာသနာမရှိဘူးရှိသလား33ဘုံတိုက်တဲ့နေရာလိုက်ချပြည့်တိုင်သာသနာရှိတာလူပြည်သာသနာရှိတာပဲမြင်အဲဒါကြောင့်လူပြည်ဆိုတာအများဆုံးမို့မပြကျင်တော့တရားတည်မျိုးရိုးစင်လာတဘာဝနဲ့ယရနာဟူသမျှစုံလာသည်တဲ့ကိုရောက်နေတဲ့လူပြည်ရဲ့ဂုံကြီးအရေးချင်းကိုမမေ့ပါနဲ့ပြည်သက်တည်းတသာသနာတော်နဲ့တွေ့ရတာဂုံကြီးတစ်ခုနောက်တခါပြည်သက်ရဲ့လက်ဆိုကြည်သားမှာမိကောင်းဖကောင်းဆရာကောင်းတွေ့ချောင်းခုံကြီးပါမိကောင်းဖကောင်းဆရာကောင်းတွေ့ချောင်းခုံကြီးပါဟောဒုတိယခုံသူကပြည့်တဲ့မိပါနဲ့တွေ့တယ်ဆရာသမားနဲ့တွေ့တယ်အဲ့ဒီမိပါတွေကလည်းပဲဗုဒ္ဓဘာသာကမ္မတက္ကရသမတ္တိဉာဏ်ရှိကြတယ်တရားတရားရှိကြတယ်မိဘရဲ့ဝန်ထဲမှာဆရာသမားတွေထားဖို့ရောက်ရတာကလည်းပဲပြည့်တိုင်အဲ့ဒါဂုံကြီးတစ်ခုဂုံတူးနှစ်ခုရှိသွားပြီမနှစ်ခုရှိသွားပြီတဲဆိုလိုက်သာမသာသနာထွန်းတာအရာမှာနေရတာဟာဂုံကြီးပါသာသနာထွန်းတာအရာမှာနေရတာဟာဂုံကြီးပါဟာနမသုံးခုံတို့တစ်ခုကဘေးတတေသာသနာထောကစီပင်ပြန်ပွားတဲ့အရာမှာနေရတာခုံကြီးတစ်ခုပဲတဲ့ဘုဂောသာသနာမထုံးဘူးလားဟိုးစာတင်နိုင်ကြီးတွေဘေးတိုင်းဘုဂောကမြန်မာနိုင်ငံမှာစာတင်နာတော်တော်များများလာတဲ့မြို့စာတင်နိုင်ကြီးတွေရှိတယ်တိလရှင်ဆရာကြီးဆရာလေးတွေလည်းစာတင်နဲ့စာတင်တိုက်တွေရှိတယ်ဒါကြောင့်သာသနာတော်ထုံးတဲ့အရာမှာနေရတာဟာလည်းပဲပိယတရဲ့ခုံကြီးတစ်ခုပဲတဲ့နောက်တစ်ခုဆိုလိုက်စမ်းမှစိတ်ပိုင်းဆိုင်ရာပြေစုံတာအဲ့ဒါခုံကြီးပါစိတ်ပိုင်းဆိုင်ရာပြေစုံတာအဲ့ဒါခုံကြီးပါစိတ်ကောင်းရှိကြတဲ့အခါကျတော့ပိယတရဲ့သာနာတော်ကြီးကိုပြုစုမယ်စောင့်ရှောက်မယ်ထောက်ပါမယ်ဆိုတဲ့ဒီစိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေအခုဒီကုသိုလ်ပွဲကြီးဟာဘုညာဂါတိဆွမ်းလောင်းသိန်းကြီးဆွမ်းသိန်းအောင်ပွဲနဲ့သာသနာ့နယ်ဝင်တိလရှင်ဆရာကြီးဆရာလေးပါ250နဲ့တပါးတို့ကိုစောစံစိတ်လောင်းမယ်လို့အလုံးဆုံးဖြားခြင်းချပြီးတော့လူကြတန်းကြဩကြနိဗ္ဗာန်စော်တွေလဲနှိုးစော်တိုက်တွန်းပြီးတော့တရားတရားတွေဖြစ်ပြီးတော့ပြည့်တိုင်မလူကြဘူးလားအဲ့ဒါစိတ်ကောင်းရှိလို့ဘာရှိလို့လဲအဲစိတ်ပိုင်းဆိုင်ရာပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့လက်ထဲမှာသာသနာတော်ကြီးပျော်တယ်တဲ့တဲ့နောက်တစ်ခုဆိုလိုက်စမ်းပါရုပ်ပိုင်းဆိုင်ရာပြည့်စုံတာအဲ့ဒါဂုံကြီးပါရုပ်ပိုင်းဆိုင်ရာပြည့်စုံတာအဲ့ဒါဂုံကြီးပါအလူပြီးကိုရောက်လာတော့ပိယတရဲ့ခန္ဓာကိုကြံ့ကြံ့ခိုင်ခိုင်နဲ့เนาะဘာမှအင်္ဂယုတ်မချော်ရွှင်းပဲနဲ့မျက်စီလဲမျက်စီကောင်းနားလဲနားကောင်းခြေကောင်းလက်ကောင်းကိုယ်ရင်ကစိတ်ပိုင်းဘာမှမချော်ရွှင်းပဲနဲ့ဒီခန္ဓာကိုရင်းပြုတ်ပြီးတော့ကုသိုလ်ကောင်းမှုတွေလောက်ခွင့်ရတာရုပ်ပိုင်းဆိုင်ရာပြည့်စုံနေရတာကလည်းပဲဂုံကြီးတစ်ခုပဲတဲ့ဂုံကြီး၅မျိုးရသွားပြီဘယ်နှမျိုးလဲတဲ့နောက်တစ်ခုဆိုလိုက်စမ်းပါကုသိုလ်လိုလားအမျိုးသားဖြင့်ညာဂုံကြီးပါကုသိုလ်လိုလားအမျိုးသားဖြင့်ညာဂုံကြီးပါကုသိုလ်ကောင်းမှုကိုလိုချင်တဲ့စိတ်ဓာတ်ရှိတဲ့အမျိုးသားမျိုးသမီးဖြစ်ရတာကလည်းပဲဂုံကြီးတစ်ခုပဲတဲ့လူပြည်ရောက်လာတာဂုံ6မျိုးရှိပါတယ်ဂုံဘယ်နှမျိုးရှိလဲအဲ့ဒီကုံချောင်မျိုးနဲ့ပြည်စုံနေတဲ့ပုဂ္ဂိုလ်တွေကကုသိုလ်တရားတွေကိုကြိုးစားပြီးတော့ရှားပါတယ်ကုသိုလ်တရားကဘေးတတ်တဲ့အကျိုးဆောင်နဲ့တူတယ်ဘာနဲ့တူတယ်ကို့အကျိုးကိုဆောင်ရမယ်ဘုရုအကျိုးကိုဆောင်ရမလဲအေးကို့အကျိုးကိုဆောင်ရမယ်လုပ်ငန်းကအကျိုးဆောင်လုပ်ငန်းမှာပဲတဲ့အဲ့တော့ဒီမှာဇတ်တော်လေးတစ်ခုဝတ္ထုဇာတ်ကြောင်းလေးတစ်ခုဘုန်းကြီးကထုတ်ချင်လို့ဝိတုဇာကြောင်းတခုထုတ်ခြင်းတော့ဝိတုဇာကြောင်းက
Yadhami Raharoti Imadamade Danao Yadhami Raharoti Imadamade Danao Tata Zedawane Viharanto Kana Madang Arava Gathedi Yadhami Raharoti Imadamade Dana Yadhami Raharoti Sajido Ideyane Dana Romyako Tata Lunado Sayam Payamya Swaga Zedawane Zedonko Chowdai Doma Viharanto Yabedale Livshe Miani Shembion Tanendo Sambedo Munedin Kankala Sidunga Kana Vadao Kana Do Amigo Araba Jambu Ye Kadedi Karuna Shenda Meda Abshe Menjaro Mulai Babe Dadi พระญาณสาตาวัฏฐิปิมวเสดองค์เจ้าได้ดอมมาญาปณะ Mada suraga ami, kana suraga tami, kana ru ami de, nyama lu pian lu shi, tami li diau shi de tuma, tami li namega kana de, tami li namega badu de, tami li ayuwa yau la de kaja ro beda de ye, cha yuwa ga, tawati miu dana mukhawu, tawati ne kala lambo, dani kila doa me niya bo, dani kila doa me niya ga, amiu da. ตะเถตะเตียวเนี่ยไอ้หนองชไปไล่ยอกานาลีโอไอ้หนองชไปไล่ดอกยาวนอกสะรุ่งปาเมถုံซุเรไอ้ไดอเมอุบัตติกาเปกมายีโกปิดท้าแกพี่รอตะมี้ลุเตกานาลีกายောက်จ้าวนอกไล่ตอยောက်จ้าไอ้ตั้วพี่รอณีทายซ้าตอกเฉ็ดเปียวจ้วยมวยตุไอ้หนองเตเรยะตาวนเจบนซัวทั้นตะเร็งจ่อรอมิบาลากะร่อดา ဒီအလေးထားဟာဘုရားလက်ထက်ကလေးကရှိတယ်တရေဝါလာကြွရင်မိဘတွေသွားပြီးတော့ကတော့ကြတော့ကာနာကယောက်ျားကိုခွင့်ပါတယ်ကျမတာဝတိလည်းမရောက်တာကြာပြီအဲ့တော့တရေဝါလာကြွတော့မိဘတွေသွားပြီးတော့ကတော့ပြရသေးတော့ဆိုတော့အေးမင်းသွားရင်သွားကွာငါတော့မလိုက်နိုင်ဘူးဒီမှာနောက်ပိုင်းတရေကြွဆိုတော့ กုံนี่ก็ย้องกองนี่တော့เมเมตั้วกระโดดไล่ไปกว่างาတော့ไม่ไล่တော့ดีก็นี่พี่တော့อเมรุกระโดดได้โหลပြောไล่มาสู้พี่တော့ซ้อๆสุจุเว้ปี้ไตดิตะชิตะเทียหล่นไปไล่กับกานาเอ้อนั้นเนี่ยกานาก็เลยตะวุฒิยောက်ดาจาเปียนมะลาดาจาတော့ยောက်တော့โอ้กานาเปียนละเรกานาเปียนละเรโหยิงก็ทะเมนดาขอดีก็ทะเมนไผ่ด้วย เออกุ้มมวยอ่ะษาติโกยောက်တော့ปျောနေတော့กานาก็ตลอดเนี่ยไม่เปลี่ยนรู้เลยไปได้ตลอดเนี่ยไม่เปลี่ยนတော့ทีเนี่ยบุญทีเนี่ยพ่อนี่ฉะลิงก็หลอกจ๋าตั้วมาทีเนี่ยฉะลิงก็หลอกจ๋าตั้วมาทีเนี่ยไอ้อันเนี่ยโหมาตู้หยอกจ๋าหลุดแต่ตะเดียหลุจုံเนี่ยษาเยไปไล่เนี่ยกานาเอนอกไปมาอลุดิแล้ชุบนี่เนี่ยกั่วไม่อเมียนเปลี่ยนลาแก่เฮ้ไม่ตั้วล่ะแล้เย็ดแล้จาไปตะหลอกสู่ตอบ่ ไอ้มาดิมาซีวายีดิปิดท้าได้ยาละไก่เม้เปลี่ยนลาแก่บาสรอกสายောက်ลาတော့พี่ไตกานาก็อเม้ပြောတယ်อเม้ตะมี้มะเน่เพิงก็เปลี่ยนတော့มั้ยโหมาสาแล้ยောက်ลาเนี่ยตะมี้เปลี่ยนเนี่ยเอ๊ะๆเปลี่ยนลาว่าตะมี้เอ๊ะนิ้วๆๆๆอเม้ตะแม่เลซาบ่ลูกหมုပ်ลูกไปไล่มั้ยเนี่ยบ่ลูกไปไล่มา ပုတ်လုံးပေးမယ်တဲ့ဓမ္မကြီးကအဲ့ဒါနဲ့မိဖို့လည်းဝင်ပြီးတော့သူ့တက်မဲ့စားဖို့လို့ဓမ္မကြီးကမုတ်တယ်လုတ်တာမုတ်တယ်လုတ်တော့မုတ်လုံးနေတဲ့အချိန်မှာပဲပေးသားရေတန်ဃာတော်တော်ကကြွလာတယ်ဘယ်သူကြွလာအမေရှင်မှာဖုံးဖုံးရောက်နေအဲ့တော်ပဲဟဲတယ်မှာမုတ်လုံးနေကဲကဲကဲဦးဖျားဖျားဖုံးဖုံးဖျားတပည့်တော်ဓမ္မတမီးလေးလည်းဟိုမှာပြန်တော့မှာမို့လို့အဲ့ဒါသူ့
ခင်မွန်းတွေတပီတော့တပီတော့တမက်လေးတွေတပီတော့အဲ့ဒါမုတ်လို့ပြီးတော့လုံနေတာဗျာအရှင်မြတ်အတော်မဲမြတ်အရှင်မြတ်အလူခံမောင်းမြတ်အလူခံမောင်းတရာတရားရှိတာကိုဘာရှိလဲမေးတိုင်းအာတရာတရားရှိတော့တယ်ကမာကြီးကမုတ်လောင်းတော့ရသွားတော့အဲ့ဒီကိုတော့ကရသွားတော့လမ်းထဲမှာကိုတော်တော်ဘာနဲ့တွေ့တဲ့အခါကျတော့ကိုတော်ကြီးကိုတော်ကြီးဟိုအိမ်မှာမုတ်လုံနေတယ်အဲ့ဒီအိမ်ကတယ်ကမာကြီးကတရာတရားကောင်းတယ်အဲ့ဒီအိမ်သွားရင်ကိုရောတို့မုတ်စားရမယ်တည်င်းပို့တာဗာပို့တာသူရလာသူကသူငြိမ်ငြိမ်မနေဘူးသူများတည်င်းသွားပို့ဟောအဲ့ဒါမှတ်ထားပေးတဲ့ဘုန်းကြီးတို့သာသနာတော်မှာအလူခံစားတဲ့ပုဂ္ဂိုလ်ဆိုတာဘယ်နှမှာဗာရှိတဲ့တပားနဲ့တပားနဲ့တည်င်းပို့ရတယ်ပို့ရလားမပို့ရအောင်လားမြေုံဒီလားရှင်နေမေးကြည့်ပါလားဆရာတို့တည်င်းပို့လားပို့တယ်သွားသွားဟိုနားမှာလောင်းနေတဲ့ဇွန်ကြီးကြီးနဲ့လောင်းနေတယ်တို့ကတို့ချင်းချင်းနဲ့တည်င်းပို့တယ်သာအဲ့ဒါဒီလက်ရှင်ပတ်စနာလေးကပြည့်တယ်ဟိတုတ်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 သားတော်မှရတာဟုတ်အဲ့ဒါတို့တို့ပြောကြပါဆိုအဲ့ဒီကိုတော်ကြီးကအဲ့ဒါသတင်းပို့တော်ဟိုကတော်ကသွားလောင်းမြန်တာပဲတဲ့ကောင်မကြီးကတရားတရားရှိတော်အဲ့ဒီကိုတော်ကလည်းပြေးတဲ့အဲ့ဒီငါစဉ်းစားပြီးတော့လမ်းထဲကိုတော်တော်ဘာတွေ့တော့တခါပြောလိုက်သွားမြန်တာပဲသွားတော့လောင်းမြန်တာပဲပြေးတာကောင်မကြီးကတရားတရားရှိတာဟုတ်အဲ့ဒါနဲ့ရှိသမျှမုတ်အလုံးကုန်သွားတယ်တဲ့ရှိသမျှမုတ်အလုံးဘာဖြစ်သွားလဲလောက်တာကဘုန်းကြီးတွေလောင်းဖို့လားသူတမဲ့စားဖို့လားအဲ့ဒါကုံသွားတော့ကာနာရေသမီးနေပြည်တော်မှာပြန်လာတော့အေးဒီမှာငါမုတ်တွေလှုပ်တာကွယ်ငါသားလေးစားဖို့လို့ငါလှုပ်ပေးတဲ့မုတ်ဟာကိုတော်တွေကြွလာတာငါကလည်းသရာတရားရှိတော့လောင်းတာနဲ့အဲ့ဒါနဲ့ကုံသွားတယ်အဲ့ဒါသမီးနေပြည်တော်မှာပြန်တော့နော်ဟုတ်ကဲ့အမေနေပြန်ရောနေပြည်တော်ကမုတ်လှုပ်ပြန်ရောကြွလာပြန်လာပဲတပါးတပည့်ရဲ့လောင်းပြန်လာပဲမေးတိုင်းအဲ့ဒီလိုပဲတပန်းနဲ့တပန်းနဲ့သတင်းပွေပွေကနေပြီးတော့ဒုတိယနေ့ရောက်ပြန်တော့လည်းပဲမုတ်ကကုံသွားပြန်တယ်ဒုတိယနေ့ရောက်သွားတော့လည်းမဖြစ်ဘူးကုံသွားတော့သမီးရဲ့တပည့်ခါမှပြန်มาတော့ဘရောမှပြန်มาတော့တယ်အဲ့တော့ဘုန်းကြီးတို့ပြည်တိုင်းကိုကာနာနေရာကနေကိုဝင်ပြီးတော့စဉ်းစားကြည့်လိုက်စမ်းစိတ်ကဘယ်နဲ့ဖြစ်လာမလို့ဆိုတော့စိတ်တူလာဘာဖြစ်လာလဲဘသူတူရမှာလဲစိတ်ဘသူတို့ရမလားအမေတို့လားဘုန်းကြီးတို့လားဘုန်းကြီးတို့မှာပေါ့ဘုန်းကြီးတို့ရကာနာကကာနာကဘုန်းကြီးတို့တာမင်းသားလာလာနိုင်တော့နေကိုတော်တွေနေတခါလေအဲ့ဒါလေသူတို့ပြောဆိုပြီးသားနှစ်ရက်သုံးရက်စောက်တော့ဟောမလာတော့ကိုစားတောင်ထပ်ဖို့တယ်ကာနာမင်းမနေ့ပြန်ကပြန်လာရင်လားမလာရင်ကနောက်မင်းမှယူတော့မယ်တဲ့မနေ့ပြန်ကပြန်လာရင်လားမလာရင်ဘာလဲတော့ဒါနဲ့၆တာဟိုအောင်อ่ะမင်းလိုင်းလာမလာငါနောက်ဝေးမှယူတော့မှာလေအဲ့ဒါနဲ့အမေတမက်ကစာရေးနေပြီနေပင်ကပြန်လိုင်းလာမလာနောက်ဝေးမှယူမယ်ပြောနေတယ်။အိုးညီအေလက်ကချစ်လို့စတာပါမဟုတ်နိုင်ပါဘူးကြီး။ကဲကဲတဲ့နေပင်ကကြတော့ပြန်ဒီလိုပဲနောက်နေ့လာပြန်တာပဲအလူကံတို့လောင်းပြန်တာပဲဟွားကြီးရတယ်။အဲ့ဒါနဲ့ဒူဒူပြောဆိုပြေးတာရမပြန်ဘူးမပြန်တော့ဟိုကောင်အဟုတ်ဝေးမှယူလိုက်ရောအမေမှယူတဲ့အခါကျတော့ကာနာပြန်လို့မရတော့ဘူးရသလားပြေးတာအာမရတော့ဘုရင်တိုင်းဘာပြောကောင်းမလဲကာနာအိမ်ရှိမှထိုင်တိုင်းပြီးတော့အော်အော်ပြီးတော့ဆဲတယ်တဲ့ဒီကထုံးနေလာလို့ဒီလိုရှိတယ်ငါအိမ်တော်ကြီးဒင်းတော့နာတော့ရှိတယ်ကြာဘုရင်တိုင်းအမေတော့သူမပြောဘူးဒီခိုးတော်လေးလာတော့ဒီလိုဖြစ်တယ်အဲ့ဒါကတော့ဘုန်းကြီးအဲ့ဒီအိမ်ရှိဖြတ်မသွားရအောင်ဆဲလာတယ်ဘုရင်တိုင်းဒါလည်းကြမ်းတမ်းလာတာတခါလေပြန်လာလာတဲ့အခါကျတော့ဒီအကြောင်းကိုဘုရင်သားရေမြတ်စွာဘုရားသိတော်မူတယ်ဘုရင်သိတော်မူတယ်မြတ်စွာဘုရားရှင်ကိုရောမြတ်သိတော်မူတဲ့အခါကျတော့မှဘုရားရှင်ကိုရောမြတ်ကသံဃာတော်တို့ကိုခေါ်ပြီးတော့အဲ့ဒီမှာသိခါမှုပြည့်နေရတယ်။နောက်မှာဒီလိုသွားပြီးတော့တရင်ပို့ပြီးတော့ဟလာအလူခံနေဆိုတဲ့နေရာမှာလုံလောက်ယုံလေးပဲခံနော်အများကြီးလည်းလူမခံနဲ့အဲ့ဒီမှာမြတ်စွာဘုရားသိခါမှုပြည့်နေတယ်ထားလိုက်တာပြောရှည်သွားမှဆိုလို့အဲ့တော့တို့တို့ပြောကြပါဆိုပြည်သားကြီးကာနာဟာဘယ်လိုဖြစ်သွားတော့ဆိုတဲ့ကဘုန်းကြီးတွေကအသိမုန်းတာအိမ်ရှိဖြတ်ဖြတ်တဲ့ဘုန်းကြီးတွေ့တဲ့ဘုန်းကြီးဆဲတာပဲပြည်သားကြီး
အချိုးဆောက်အလုပ်တာလည်းပြေတာအဲအကုသို့ဝစီကံနဲ့ခါရခါနဲ့တော့ဘာမှသူမလုပ်ဘူးအဲ့ဒါအိရှေ့မှာတခါထမကြီးတူတူပွဲပြီးတော့တခါမျက်နှာကြီးစူပွဲပြီးတော့တန်ဃာတော်တွေနောက်ဆုံးဒီလောက်နှုတ်ချမ်းနေတဲ့အတွက်ကြောင့်မလို့ပြေတာအိရှေ့ကနေတော့မှတန်ဃာတွေဖြတ်မသွားရအောင်ဖြစ်သွားတယ်ပြေကြောင့်ကိုမြတ်စွာဘုရားရှင်ကိုရောမြတ်တိတော်မူတဲ့အခါကျတော့ပြေတတ်တဲ့မြတ်စွာဘုရားရှင်ကိုရောမြတ
Ariya Ubati Gamaji Sorajana Domaji Yoro. Obo no Yivia Jara Mulare, Mama Miasavia Jara Wavia Jara Waviane. A Nema Vida in the Atangi Pivare. They are taking Pivido Miasavia go Sonkate. Miasavia go Sonkalo Pide, Kajara Miasavia in Colombia, Sonsalo Pido, the Gamaji. ဒကမကြီးရဲ့တမိကာနာမမြင်ပါလားနတ်စွာဘုရားကြွလာတော့ဘုရားတိုင်ကာနာကအိမ်ထဲမှာသွားပုံနေတာဘာမှသွားပုံနေတာအိမ်ထဲမှာသွားပုံနေတာသွားပုံပြီးတော့ငိုနေတာအိမ်ထဲမှာအဲ့တော့မှဒကမကြီးကဘုံတော်ကြီးတော်မူတော်မြတ်စွာဘုရားတမိကာနာကအိမ်ထဲမှာပုံပြီးတော့ ငိုနေပါတယ်မြတ်စွာဘုရားလို့ရှောက်တော်မှာဘုရားရှင်ကိုရောမြတ်ကဒကမကြီးရဲ့သမီးကာနာကိုခေါ်လိုက်ပါကျတော်မှာဒကမကြီးကအိမ်ထဲဝင်သွားပြီးတော့သမီးလာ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 ငါသမီးလာနေမြတ်စွာဘုရားခေါ်နေတဲ့ကြဲကြဲကြီးမျက်ရည်တုတ်မျက်ရည်တုတ်လာဟဲ့ဘုရားခေါ်နေတယ်ဆိုပြီးတော့မြတ်စွာဘုရားနာမှာရောက်တဲ့အခါကျတော့မှာဘုရားရှင်ကိုရောမြတ်ကကာနာလေးပေးမှထားပြီးတော့ဒကမကြီးကိုမေးတယ်ဒကမကြီး ငါရဲ့သားတော်တန်သားတော်တွေဟာဒကမကြီးလှူတာကိုယူတာလားမလှူတာကိုယူတာလားလှူတာကိုယူတာပါမြတ်စွာဘုရားဒကမကြီးကိုအိမ်ရှိဒကမကြီးတို့ရဲ့အိမ်ရှိကိုရောက်တဲ့အခါမှာဒကမကြီးလှူတာကိုအလုခန္ဓာဟာငါဘုရားသားတော်ရဲ့တန်သားတော်တွေမှာအပြည့်ရှိသလားမရှိပါဘူးမြတ်စွာဘုရားဒကမကြီးနဲ့ဘုရားနဲ့အမေးဖြေလုပ်နေတာဘယ်သူနဲ့ဘယ်သူနဲ့လဲ ဒကမကြီးနဲ့မြတ်စွာဘုရားနဲ့အမေးဖြေလုပ်ပြီးတဲ့အခါကျတော့မှဘုရားရှင်ကိုရောမြတ်ကကာနာကိုမေးတယ်ခြေသမီးကာနာတဲ့ပေးလူလို့ယူတာငါရဲ့သားတော်တွေမှာအပြည့်ရှိသလားဘုရားကမေးပြီးကာနာကိုပေးလူလို့ယူတာငါရဲ့သားတော်တွေမှာအပြည့်ရှိသလားဘုံတော်ကြီးတော်မူသောမြတ်စွာဘုရားမရှိပါဘူးဘုရားတပည့်တော်မှာသာအပြည့်ရှိပါတယ်ဘုရား ဖရာရဲ့မေတ္တာရှိအောက်ကိုရောက်သွားတော့ဘေးတိုင်ဒေါသကြီးနေတဲ့ကာနာဟာဘေးတိုင်ဒေါသတွေပျောက်သွားတယ်မပျောက်သွားလဲဒါကြောင့်ဖရာရဲ့ခေါ်ရတာမအေးချမ်းဘူးလားအေးချမ်းပါတယ်မြတ်စွာဘုရားရဲ့မေတ္တာတော်ရဲ့မြတ်စွာဘုရားရဲ့ကရုဏာတော်ရဲ့အောက်ကိုရောက်သွားတဲ့ကာနာဟာဘေးတိုင်နှုတ်အရှင်ကြီးသွားတယ်ဘာပါရှင်ကြီးသွားလဲ ဒါကြောင့်မာတာပိယတိုင်သာသနာဆိုတာအဆုံးအမတဲ့သာသနာဆိုတာဗာလဲလေအေးသာသနာတော်အောက်ကိုရောက်သွားတာမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့အဆုံးအမအောက်ကိုရောက်သွားတော့ကာနာကနှုတ်တည်ရင်ကျင်းသွားတယ်တပည့်တော်မာတာနဲ့ပြည့်စုံပါတယ်မြတ်စွာဘုရားဘုရားတပည့်တော်တန်ဃာတော်တွေကိုပျော်မီဆုံးမီတဲ့ကာယကံဝစီကံမနောကံပြမမီတဲ့အပြည့်တည်ရှိရင်လည်းပဲမြတ်စွာဘုရားရှင်ကိုရောမြတ်ကိုဦးထိန်ထားလို့ ဘုရားတပည့်တော်တောင်းပါပါတယ်ဘုရားကြည်ရောမူပါခွင့်လွတ်တော်မူပါဘုရားလို့ပေးတိုင်အဲ့ဒီမှာကာနာကတန်ခါတော်တွေကိုဆဲမိတဲ့ကံကိုမြတ်စွာဘုရားထာမတောင်းပါနဲ့ဘုသူထာမတောင်းပါလဲမြတ်စွာဘုရားထာမတောင်းပါနဲ့တောင်းပါနဲ့ခါကြတော့မှာဘုရားရှင်ကိုရောမြတ်ကခြေသမီးကာနာငါဘုရားရှင်ကိုရောမြတ်ဟောမဲ့တရား ခဏလေးငြိမ်းပြီးတော့သမီးတော်စိတ်လေးငြိမ်ငြိမ်လေးထားပြီးတော့ငါဘုရားဟောမယ်တရားလေးအာယုံပြုကြည့်စမ်းမှာဆိုပြီးတော့ဘုံကြောင့်ပါတကယ်ဘုရားရှင်ကိုရောမြတ်ကဘေးသတ္တရေဌာနကထာကိုအရင်ဟောတယ်ဘာကိုဟောလဲဒါနဆိုတာသမီးဟေးကိုရှိတဲ့ရှိဝအဥ္စာကိုလဲစားသူများလဲပေးလူဒါမှငါသမီးနှောင်ဘဝဘဝမပြသေးလို့ တဏ္ဍာခကြီးကဲသွားရင်ငါသမီးအထက်တန်းကဂျင်လီရမယ်ဒီဒါနကနိဗ္ဗာန်ထီအောင်ကြိုးပေးမယ်ဒါနအကြောင်းပြီးတော့မြတ်စွာဘုရားကတိလအကြောင်းဆက်ဟောတယ်ဘာအကြောင်းဆက်ဟောလဲငါသမီးရေဒါနတစ်မျိုးတည်းနဲ့အာကုန်နေလို့မရဘူးသမီးရေတိလကုသိုလ်ကောင်းမှုလဲပါမဒါနကတော့အကျိုးပေးပါရဲ့စီစဉ်ဥစ္စာတွေချမ်းချမ်းသာသာပြည့်ပြည့်စုံစုံ
ตีลากุโตก้าวบ่มาตั้วให้ไอ้ฉันนาจွယ်วาได้ซีเซอุษาတွေကိုမခံစားရပဲနဲ့အသက်တိုးပြီးတော့ငယ်ငယ်ရွယ်ရွယ်နဲ့သေသွားရတဲ့သမီးရဲ့ဒါကြောင့်မို့လို့တီလာကောင်းမှုလဲပဲငါသမီးကြိုးစားပြီးတော့အားထုတ်မြတ်စွာဘုရားကအဲ့ဒီဒါနာတီလာဝနာကုသိုလ်ကောင်းမှုတွေရဲ့ကြိုးပေးရတာတက္ကကထာတဲ့နတ်ပြည်အကြောင်းဟောတယ်ဘာအကြောင်းဟောလဲ အဲ့ဒါဒါနာကတာတိလကတာတက္ကကတာမေတ္တာကတာကာမနာအရိနဝကတာသတုတ္တသကတာအနုပုပ္ပိကဒေသနာတော်အစဉ်မြတ်စွာဘုရားရှင်ကိုရောမြတ်ကဒေသနာတော်မကျော်ဘဲနဲ့အစဉ်တိုင်းတခါလေပြည့်စုံအောင်ဟောလိုက်တာဒေသနာဝသနေဘုရားရှင်ကိုရောမြတ်ဟောကြတော်မူအပ်တဲ့ဒေသနာတော်ဆုံးမသာထောကာနာဆိုတဲ့အမျိုးသမီးဒီသောတာပတ္တိဖြစ်လေသောတာပတ္တိဖြစ်သော ပဒိတ္တိကောင်းစွာမသွေတည်တော်မူခဲ့ပါပေ၏တကားဒါလောက်နှုတ်ကြမ်းနေတာဘေးသားတွေမြတ်စွာဘုရားရှင်ကိုရောမြတ်ကြွတော်မူသွားတော်နှုတ်ကြမ်းတဲ့ပုဂ္ဂိုလ်တွေလည်းပဲသာသနာအောက်ရောက်သွားရင်နှုတ်တော်မရင်ကြည်တော်ဘူးလားကြည်ပါဘူးဒါကြောင့်သာသနာတော်နဲ့တွေ့ရတာဂုံကြီးတစ်ခုတည်းသာသနာနဲ့တွေ့ရတာဗါတယ်လေ အေးဒါကြောင့်လူဘဝခုံကြီးပြည့်တိုင်မမေ့ပါနဲ့ငါတို့သာသနာတော်ရောက်နေတယ်နော်သာသနာအောက်ရောက်နေတာဘုရားဆုံးမအောက်ရောက်နေတာကာယကံလုံအောင်ထိမ့်မယ်ဝစီကံလုံအောင်ထိမ့်မယ်မနောကံလုံအောင်ထိမ့်မယ်နောက်ဆုံးကုန်ကုန်ပြောမဲ့ပြည့်တိုင်ကာယကံဝစီကံမနောကံနေမလုံလို့လွန်ကျွမိတာတောင်မှသာသနာတော်ကြီးနဲ့တွေ့နေရတဲ့ချိန်ကကာလမှာနော်သာသနာတော်ကြီးနဲ့တွေ့နေရတဲ့တောင်းပန်လို့ကတော့လို့ဝင်ချလို့ရလားမ
ကာနာဘာလောင်းလဲဟောသောတာပန်ဖြစ်ခင်တော့ကသူ့ယောက်ျားနဲ့သူနဲ့ကွဲရတာဒီဘုန်းကြီးတွေလို့ဆိုပြီးတော့တန်ဃာတော်တွေအရှိထွက်ထွက်ပြီးတော့မဆဲဘူးလားတို့တော့ဘေးသားတည်းရဲ့ပုရုษေမှာမကဲမှုမှာကိစ္စမရှိဘူးရတယ်ဟောဖရာသာနာတော်အောက်ရောက်ပြီးတော့ဆုံးမအောက်ကောင်းစွာရောက်သွားတဲ့အခါကျတော့ရှင်ကျေးသွားတာအဲ့ဒါကသာသနာတော်ကြီးရဲ့ခုံကြီးတစ်ခုပဲဒါကြောင့်ကာနာရဲ့ဘဝကိုအကျိုးဆ
ကာနာဒါနမလုပ်ပါဘူးသူ့မိလူနေတာဘယ်သူလူနေတာလဲဒါပေမဲ့လို့ဘေးဒ္ဒေကာနာရသွားတဲ့ကုသိုလ်ကောင်းမှုကတရားနာရတဲ့ကုသိုလ်ပါကုသိုလ်လဲအဲအဲ့ဒါပြောခြင်းနာကာနာဘဝကိုပြင်းတဲ့အရိယဖြစ်တဲ့တရားအကျိုးဆောင်ပေးတာကဓမ္မလို့ခေါ်တယ်တရားတော်ဓမ္မဘာလဲဘေးဒ္ဒေအေးဓမ္မလို့ခေါ်တဲ့တရားတော်အဲ့ဒီတရားတော်ဟာ ကာနာကိုသောတာပန်ဖြစ်တဲ့တရားကိုကျိုးဆောင်ပေးတယ်။သောတာပန်ဖြစ်တဲ့တရားကိုကျိုးဆောင်ပေးတယ်။ဒါကြောင့်ကာနာသောတာပန်တည်သွားတဲ့အခါကျတော့ဘုရားရှင်ကိုရမြတ်ကဘိသန္တေရေဇေတုံအကြောင်းတော်ကိုမပြန်သေးပဲနဲ့ကောသလမင်းကြီးရဲ့နန်းတော်ကိုကြွသွားတယ်တဲ့ဘယ်ကိုကြွသွား။ဒီကဘုရားအကြောင်းရှိတယ်ဘိသန္တေက တကယ်ဆိုဇေတုံကလာတာဇေတုံပြန်ဖို့မပြန်ဘူးကောသလမင်းရဲ့နန်းတော်ကိုကြွသွားကြွသွားတဲ့အခါကျတော့ကောသလမင်းကြီးကအလိုမြတ်စွာဘုရားရှင်ကိုရောင်မြတ်ဖဲ့နဲ့နေစုံဖုံးမေးပြီးကားသာကြီးနေဘူးကြီးထဲမှာဘုရားပဲကနေကြွလာလဲမသိဘူးဟဲ့ဘုရောမတော်မြတ်နေရာထိုင်ခင်ပညာသာဟဲ့ဘုရားကြိုးကြသာချေဆေးပြီးတော့မူရသာခြေတုပ်ပြီးတော့မူရသာဆိုပြီးတော့တခါတော့ဝမ်းမြောက်ဝမ်းသာနဲ့မြတ်စွာဘုရားကြိုပြ
ကျွာလာပါတယ်မြတ်စွာဘုရားတည့်ချင်းဒီကလာကြီးဘယ်ကနေကျွာလာပါတယ်မြတ်စွာဘုရားလို့ဆိုတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကခုနတော့ငါဖြစ်ကြောင်းကုန်စင်နေတိုင်းအဲ့ဒါအားလုံးဘုရားကပြောပြတဏှာတွေကဆုံးကသွားဟိုးတကမကြီးကတရားတရားနဲ့လောင်းအဲ့ဒါတို့ဇနီးမောင်နှံတွေရောက်မပေါင်းရတော့ဘဲနဲ့ကွဲသွားတာတဏှာတွေကိုဆဲနေတဲ့ကာနာငါဘုရားကြွားပြီးတော့ ဆုံးပါတယ်အခုဘယ်လိုတော့ဗျာယဉ်ကျေးသွားပြီလားယဉ်ကျေးသွားပါပြီဒကာကြီးလိမ်မာသွားပြီလားဗျာလိမ်မာသွားပါပြီဒကာကြီးအဲအဲ့ဒါဆိုလို့ရှိရင်အဲ့ဒီကာနာကိုတပီတော့မွေးစားမယ်တဲ့ကာနာကိုဘာလုံးမယ်တဲ့လဲအကျိုးဆောင်တယ်တရားနာရတဲ့ကုသိုလ်ဟာမင်းကြီးကဘာစိတ်ကူးပေါက်သွားလဲမသိအဲ့ဒါဆွေတန်းစဉ်ပြင်
ตั้วตะมี้ดอဖြင့်เนี่ยมวยซ้ํามาตั้วขอลาแก่จาซอတော့อ้าบาပြောก้าวมะเลยไปได้ไอ้นี่มาตะคาเนี่ยกานาตั้วพี่တော့ชွေทั้นนี่เนี่ยถี่ดิบาดิตะมี้ดอส่องยองนี่ตะคาเนี่ยเปลี่ยนเส้นพี่တော့นั่นดอเลยขอล่ะนั่นดอเเละมาตะมี้ดอဖြင့်เนี่ยมวยซ้าทาโยนอกเดนี่หนีลางาหยอดเดคาจาတော့มากอตละเมญีก็อ่ะอ่ะจี้ดิหนีลางาตะเปมาပြောเดงามามวยซ้าทาเดตะมี้ดอนี่ตะบาชื่อเดไอ้นี่ตะมี้ดอนี่โห ဘဒူတောင်းဝင်ယူပြီးတော့စောက်စောက်မလဲစောက်စောက်တဲ့ပုဂ္ဂိုလ်ရာဓုတစ်စိတ်တိုးမယ်တဲ့ဆိုတော့မှအဲ့ဒီမှာအလွန်ပတ်စံချမ်းသာတဲ့ဘေးတိုက်ပရောဟိတ်ပုံတော်ကြီးကဖယားကျန်တော်မျိုးကြီးကာနာလေးကိုမွေးပေးရသေးတော့ဗျာကျွေးပေးရသေးတော့ဗျာဆိုပြီးတော့တခါလဲအဲ့ဒီမှာကောသလမင်းကြီးထာမှာတောင်းတော့ကောသလမင်းကြီးကလည်းပေးလိုက်ပေးလိုက်တော့ဘေးတရားကြီးကာနာဆိုတဲ့အမျိုးသမီးလေးဟာအဲ့ဒီ ပတ်စံအလွန်တရားကြောဝါချမ်းသာတယ်ပရောဟိတ်ပုံနာကြီးရဲ့အိမ်မှာလိုက်သွားပြီးတော့ရှိဝဥစ္စာပြည့်ပြည့်စုံစုံနဲ့နေရပါတယ်အကုန်အတ္တအဲ့ဒီပရောဟိတ်ကြီးရတယ်ကဲရော့နေသမီးတော့နေကြိုက်တဲ့လို့ကုသိုလ်ကောင်းမှုလို့တောတာပံအရိယာတည်သွားတော့တောတာပံဖြစ်သွားတော့ဘုရားတိုင်သရတရားလည်းထက်လာဘာထက်လာလဲအာသူ့အမေလိုဘောဘုရားတိုင်မိဘခြေရနင်းတာပေါ့ အဲ့ဒါသရတရားထက်ပြီးတော့ဘာလို့လဲနေတိုင်းတန်ကားတွေလူတယ်ဘိက္ခုနီမတွေလူတယ်အဲ့ဒါသာဝတိမာလီဒီကာနာလို့ခေါ်တဲ့တထေသမီးရဲ့အလှူကိုမခံဘူးတဲ့ယဟန်ဘိက္ခုနီတဘာမှမရှိဘူးတဲ့ဒီစားဆဲတော့ကတော့အကြိုက်ဆဲတာပါဘုရားတိုင်အရိယာလည်းဖြစ်လဲဖြစ်သွားကုန်အိုးသာဝတိမာတရင်သုံးနေတဲ့အဲ့ဒါဘိက္ခုနီတွေဟာ ကာနာအိမ်မှာအလှူမခံဘူးတဲ့ပုဂ္ဂိုလ်တရားမှမရှိဘူးတဲ့အာလုံးကာနာလှူတာတဏှာတွေကိုလှူခံဘူးတဲ့တဲ့သာသနာတော်ကိုကြည်ညိုသွားတာဘာကိုကြည်ညိုသွားတာလဲအဲ့တော့ဒီနေရာမှာဘုရားတိုင်ဘုန်းကြီးပြောခြင်းတဲ့စကားပြီးပါပြီနံပါတ်၁တစ်ချက်ကာနာအခုလို့ထွက်ထွက်ကိုရောက်သွားတာကုသိုလ်ကြောင့်ကာနာအခုလို့ထွက်ထွက်ကိုရောက်သွားတာဘာကြောင့်လဲ အဲ့ဒီကုသိုလ်ကကြီးကြီးကျယ်ကျယ်ကုသိုလ်မဟုတ်ဘေးတဲ့တရားနာရတဲ့ကုသိုလ်ဘာကုသိုလ်လဲအဲဓမ္မသဝနာကုသိုလ်တရားနာရတဲ့ကုသိုလ်တကြောင်တရားများပြေးတဲ့ကျိုးစားပြီးတော့နာဘယ်ဘုန်းကြီးခေါ်တော့ကဘယ်ဘုန်းကြီးမကြိုက်ဘူးသွားဘယ်ဘုန်းကြီးမှကြိုက်တယ်ကြီးမများနဲ့ဘေးတဲ့တမပေါ်နေလို့ကြီးများနေတာဟုတ်တယ်မဟုတ်လားမပေါ်နေကြီးများနေရမလို့ဘယ်ဘုန်းကြီးခေါ်တော့နာမှာအဲ့ဒါ
ตัวนี้ตัวเนี้ยเก่งนี่เปียวเนี่ยตัวตัวบาเปียวๆกว่ากูนาตาชีดานะใจเด็ดเตียมาละไม่ใจเด็ดเตียทาแกเฮาเดมอล่ะเวยได้อะกูนี่มาเตียฮ้อเดชามีบุญนี่เตียฮ้อเดฮ้อมีเปลี่ยนตัวละไม่ใจเด็ดเตียดีนาทาแกใจเด็ดเตียอยู่ตัวเฮาเดมอล่ะดาเปียวเจินเนี่ยเตียนายะเดกู้ตัวแท้ไม่ได้เนี่ยเวยได้ถ้าอย่างที่มาเมียวมาเนงามาเตียบ่ดีปะติจั่นนี่จ้ะตะคาเดลุกไล่จ้ะเดเตียเวยเดียเปมาเตียฮ้อฮ้อตัวนา ตะลงมามีณลงมามีนาคว้นสิโดนายะเฮาเดเนาะเอนาคว้นสิโดนาราเตียโมยีหยวนนี่แหละเชิงกาละมาเตียโมยีตอกต้องทวาจะบาโลกู้เยอโจ้โกสร้างเยไปดาฮะกุตุก้าวหมู่วากู้อโจ้โกสร้างเยไปมาบะดูแลไอ้อโจ้ช่องสู่ดากุตุโกบอกดาโจ้ช่องสู่ดาบาบอกดาเอกุตุก้าวหมู่อโจ้ช่องตวยหมู่เล่มะลุเสินเนี่ยอเมยดาแล่ตวยทา อโซสาวลงงานนี่ตั้วมาลงเนี่ยอเปนตั้วมั้ยเปตั้วมั้ยไปได้ตะนี้เมียตะมิตรศีวาสู่ดาอโจสาวเมเลยเวตะขณะ4บาตะบวา4บาไนบานที่เอากูโกละตวยพี่รอชื่อกันนี่มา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 ยัดพี่รอกูเยอโจโกสาวเยเป้แม่กุตุก้าวหมู่เรโกมะเมยบาเนะโลไตต้นเยเนี่ยปะยะตะเดกะนี่กานามาตะวัตถุโลขอสู่อัดเดอโจสาวลงงานลุจาสู่โซได้ตะยาโกตะมะกะเปียลิสู่พี่รอไตไล่จาสู่ไล่สู่กูเยอโจโกยั่วเตปูดา ไอ้ดูไอ้ดาสดุมาชี้ใจองค์ษาเยรณามะเนี่ยไอ้ดูไอ้ดาสดุมาย้วยส่องไหนแลขณะเบอเมยมะเตจาโกเสรณะตระอาเนี่ย
ตะเกเปียวชาเดกุโตหังชิเลยายาบวรไรมาชิกาสร้างแย่ตูถั่วลาลุนะนิพพานตุนันที่อองตะเกจิเมกุโตบาเอตาเจ้า อโจสงลงงะมะสงตังลุสัมยาตุงาโกยะจูโกยั่วเตโพราบะดูแลโลชาตามาสีไสองค์สายรณามะเนไอ้ตัวไอ้ดาโสตุมา ยั่วสอนနိုင်แลขณะตาเบอเมยมะเตจาโกเสรณะตระอาเนตะเกปิวทาเดกุโตหาชิเลยายาบวรไรมาชิกาสอนยั่วตูถั่วลา Luna Nevan Tona Ti Ao Dere Jime Kudova E Dajao Ajo Sao Longa Maso Da Lo Sam Yadu Nga Edi Dome Ayadamo Bodina Hisava Dido Tena dave dukhayan du sana echa tamengino Baudena aranda sutayambu kain du naimimim korama payashini Ayatava dito tangkarayin paya bhyabhyan tada tikayu suyi hoja ato Ayandamo kana mata uturu kosu ade Ajozao longa loja zulu amibita dadama gada dirana romyako เมเมยังอาทิเตติโตโตตะกันตะกมะด้วยติสิมัสสิจิญญานัยยะวะสิอิยะเนภิเช่ก้าวซามะด้วยหอจารอมุแก่บาเวภิเตนะโทตุสีภูตะวะดานะตะวะตะวะนะภาวนามยปุญญะกริยากุโลทุจองตะเวจ้วยแมอุตตงลงซงบงตอสนะเตยานะยอกละปุญญะสวาโตติ ไอ้ดาตะเมงนี้เนาะมิมิโดอติอติอโลชิอ่ะต้องดาอัตโตไอ้ดาเมงลาจัตติพยาพยาโดนี่ปิสงญะกุนนี่ဖြည့်ရွယ်ทุกขายันตุยะเนกาสานิพพานยောက်จัตติบวะไตอองเสยสวนลั้นอยู่จัญจังมามาชันชันอุตตาตาศีโรมูไนจะบาเสกงตะดี